ได้ไม่ฟังดูละกูชื่อเนาะလုံးခဲ့တဲ့3ရက်ကဒီဗီဒီယိုလေးကိုကြည့်ပြီးတော့ကျွန်တော်တို့တွေဒီကလေးလေးကိုမှတ်မိကြအောင်ပဲထင်ပါတယ်ကျွန်တော်ဒီနေ့ဒီကလေးလေးစီရအောင်သွားခဲ့ပါတယ်ကျွန်တော်ဒီနေ့ငမိုးကြီးတရားမှာကားအက်ဆီဒန့်ဖြစ်ပြီးတော့မိဘနှစ်ပါးစလုံးဆုံးပြီးတော့ကလေးလေးပဲကျန်ခဲ့တဲ့မိသားစုအိမ်ကိုသွားပြီးတော့အနာရေးအကူအမွေနဲ့ကျွန်တော်ကလေးအတွက်မုတ်တေစားစရာတွေသွားပြီးတော့ပို့ခဲ့ပါတယ်အယောင်မတီးလိုက်ရတာကတနစ်ခွဲရွယ်သားလေးအပြင်ခုနှစ်နှစ်အရွယ်သားအကြီးတယောက်စုစုပေါင်းသားနှစ်ယောက်ကျန်ပေးပါရခင်ဗျာကလေးရကန်ကြီးစွာနဲ့အနာအကြီးမရှိဘဲနဲ့ခေါင်းလေးနဲ့ပုံမီယိုလေးပုံပြီးတော့ရှာလေးသာပေါက်ခဲ့ပါတယ်ဒါကတော့ကြံခဲ့တဲ့တားနှစ်ယောက်ရဲ့မိဘနှစ်ပါးဆုံးသွားတဲ့မိဘနှစ်ပါးဖြစ်ပါတယ်။အဲ့ဒါကတော့ဘုတ်ပြေပေါ်လာတယ်။ဒါကဘုတ်ကျေးဇူးပါလို့ပြောလိုက်တာ။ကျေးဇူးပါ။ဘာမင်းလည်းမပြောဘူး။ဘာပြောပါလဲ။ဆုံးသွားပြီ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 ။အခင်းဖြစ်တဲ့အချိန်မှာပါတဲ့တနစ်ခွဲငယ်လေးဟာအခုချိန်ထိထမင်းမစားရေမတောက်ဖြစ်နေပါတယ်ကြောက်စိတ်ကောအမေဖေမရှိတော့တဲ့အားကိုတော့အရန်ချောင်းနေပုံရပါတယ်ကျေးဇူးရှင်မိုင်းတို့တရားချောင်းမှနေတယ်ပြန်ပြန်တော့ချိန်ပါဘာစီတွေပြောပါမိုင်းတို့တော့ဘယ်လိုမပြောင်းမကြခဏလာပြီးတော့ပြန်နေကြဆိုတော့ဟိုရောက်အိမ်ရောက်လိုက်ပြန်လာပါဘိုးတို့ဘာလဲသူ့ကြည့်နေသူ့မကြည့်နေသူကအဲဒီတိုင်းကိုကြားနောက်လိုက်ဝင်ကြုံလိုက်တာဘယ်လိုလုပ်တော့နောက်ကအဲဒီကောင်းကောင်းပြီပါမောင်အုံးစုတုတ်ကြပါလားဖက်ကြည့်ကြရအောင်မောင်ဆက်ပြီးတော့ဘူးဖွက်လာဘူးအောင်မမရေအဲ့ဒါတော့ခင်ဗျာညီတော့ပဲရမမမนี่อ่ะซ้ํามาเดี๋ยวเดี๋ยวจะมีแต่ตาอยู่นะครับตาๆน่ะอย่าอะไรทุกตาทุกตาทุกตาไม่หรอกไม่หรอกจ้ะโอ้มาငယ်လေးကအခုချိန်ထိသူ့အမေနဲ့အဖေကိုထပ်ပုံပဲလက်ညှိုးထိုးလိုက်အပြင်ကိုလက်ညှိုးထိုးလိုက်လုပ်နေပါသေးတယ်ရလေရအခုလာမဲ့22ရက်နေ့အင်္ဂါလေးပါအကြီးကောင်လေးကတော့ဖះမှာရှစ်ခိုးလို့ရှိရင်နောင်ဘဝသူ့ဖေနဲ့မေဒီလိုဖြစ်မျိုးမဖြစ်ပါစေနဲ့လို့တစ်ချိန်လုံးဆုတောင်းပါတယ်။နောင်ဘဝရပြီလို့ရှိရင်ဒီလိုဖြစ်တဲ့အသေးပါလေးနဲ့အသေးလေး။ညောင်ဘဝလို့ဖြစ်စွနေတော့ဒီကြီးကိုဖြစ်တော့တတ်တယ်။ကျွန်တော်ကဒီကြီးကလို့ရှိရင်အဲ့လိုမှမသေးပါဘူး။သားစီကောင်ဘူး။ဘယ်လိုဘူရဘူဂျုံရပူစင်။ဆက်ရတယ်ဘူးတန်းတည်းရတာဒါလည်းဒီဘလောက်နာကျလိုက်ဒီကကြောက်လေကြောက်တယ်ဘူးမလေးမိသားစု၄ယောက်သာရှိခဲ့ပြီးတော့အဖေနဲ့မိဆုံးသွားတဲ့ကလေး၂ယောက်ခမဘယ်လိုမျိုးရက်တိရပါမလဲအခင်ဖြစ်တဲ့အချိန်မှာရှိနေတဲ့တနစ်ခွဲရွေကလေးလေးကလူကြီးတွေမိတဲ့အချိန်မှာသူဘယ်လိုမျိုးလွင့်ထွက်ပြီးတော့ကြာသွားတယ်ဆိုတဲ့အကြောင်းကိုတစ်ချိန်လုံးပြောပါလေတဲ့ကလေးကလွင့်ထွက်သွားတာကသူ့အကိုပြောနေအနာရတယ်ဟုတ်ကဲ့ကြာပါလားကြာပါဘယ်တော့မှာအဲ့ညာလေးကလည်းမင်းလေးပြေးပါလားကာကာကာအချိန်လေးလာပြီးဖြစ်တဲ့အတွက်ကျွန်တော်တို့လည်းကလေးတွေကိုနှိပ်စက်ပြီးတော့ပြန်လာခဲ့လိုက်ပါတယ်နော်မင်းလည်းရော